NRE အနေဟာဝေနေအတေရာဖို့ရောက်တယ်မဲ့ပေးနေမဟာနာဝါကိုဟာတဲ့ကိတဖာရပါရမလေအနေတေဖကောက်တူအနာတာအနာတမတူတမတကိတေအော်တေရောတေရာတေရောကူဖိုက်ခရမဟိအာဝနာရောခိုးတဲ့မဟာနာရမတောက်တောက်တဖီချူတေကောက်တကောက်ညီဘတေကောက်တကောက်ကုနိုတေကောက်အာအရာတူအိတတခုတိုင်မွမ်းအာဟာရဟာရယူနေတဲ့ဖကားဘောမောင်းတန်တဖင်